မြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်တရတ္တအားပါဝင်ဆောင်ရွက်တဲ့အနေနဲ့ပညာရေးကဏ္ဍမှာပါဝင်ပြီးနိုင်ငံတကာအဆင့်မီပုဂ္ဂလိကတက္ကသိုလ်တခုပေါ်ပေါက်လာအောင်ကြိုးစားနေသူကတော့အမေရိကန်ပြည်ထောင်စုနယူးယောက်ကဘတ်ပုဂ္ဂလိကကောလိပ်နဲ့ Yale တက္ကသိုလ်တွေမှာပညာစီပူခဲ့သူဒေါက်တာကျော်မွန်ထွန်းမှာသူဟာပါရမီတက္ကသိုလ်တည်ထောင်ဖို့ကြိုးစားနေတာဖြစ်ပြီးပထမအဆမှာလက်တွေ့အသုံးချနိုင်မဲ့အဆင့်မီပညာရေးအတွက်ပါရမီ Institute နဲ့စတင်ဖို့လုပ်နေတာပါရည်မှန်းချက်အပြည့်နဲ့ကြိုးစားနေတဲ့ဒေါက်တာကျော်မွန်ထွန်းကိုဒေါက်ခင်မျိုးသက်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်အခုလိုမျိုး VOA လာပြီးတော့ဟိုကကိုကျော်မွန်ထွန်းလာပြီးတော့ဖြေပြတဲ့အတွက်အများကြီးကျေးဇူးတင်ပါတယ် VOA ကအခုကိုကျော်မွန်ထွန်းလာဆိုလို့ရှင်ပါရမီတက္ကသိုလ်တည်ထောင်မှုအတွက်လုပ်နေတဲ့သူလို့သိထားပါတယ်ဆိုတော့ပါရမီဆိုတဲ့နာမည်လေးကိုဘာကြောင့်ရွေးတာပါလဲပြောပြပေးပါဟုတ်ကဲ့ခင်ဗျပါရမီဆိုတဲ့နာမည်ကိုကျွန်တော်ရွေးချက်ကတော့အဓိကအဖြစ်တော့ပါရမီဆိုတဲ့အဓိပ္ပာယ်ကတော့ fulfillment ပေါ့နော်အာဆိုတဲ့အဓိပ္ပာယ်ကိုစောင့်ပါတယ်အဲ့ဒီအတိုင်းပဲကျွန်တော်တို့ဒီတက္ကသိုလ်မှာရှိတဲ့ကျောင်းသားကျောင်းသူတွေအနေနဲ့ပေါ့နော်သင်ကြားနေရင်ねဒီပါရမီတွေဖြည့်ပြီးတော့ပညာပါရမီဒါနပါရမီအာမေတ္တာပါရမီတွေဖြည့်ပြီးတော့နေတိုင်းနေတိုင်းစူးစမ်းစေခြင်းနဲ့အတိပ္ပယ်လေးနဲ့ကျွန်တော်ပေးထားခြင်းဖြစ်ပါတယ်ကောင်းပါတယ်ဒါဒီရည်ရွယ်ချက်ကတော်တော်ကောင်းပါတယ်အဲ့တော့ဒီရည်ရွယ်ချက်ပြည့်ဖို့အတွက်ပေါ့နော်ပထမအဆုံးဟိုတက္ကသိုလ်ကြီးထူထောင်ဖို့ဆိုတာတော်တော်ကြီးကိုခက်ဟိုကကြီးမားလုံးပါတယ်ဟိုကပန်းတိုင်ကကြီးမားလုံးပါတယ်ဆိုတော့ဒီတက္ကသိုလ်ကြီးကိုချက်ချင်းဗမာနိုင်ငံမှာထူထောင်လို့ဖြစ်ပါမလားဘယ်လိုစဉ်းစားပါလဲအဲ့ဒါလေးပြောပြပေးပါဟုတ်ကဲ့ခင်ဗျအခုအနေနဲ့ကတော့ကျွန်တော်တို့မြန်မာနိုင်ငံမှာပုဂ္ဂလိကပညာရေးနဲ့ပတ်သက်ပြီးတော့ဥပဒေတွေမထွက်သေးပါဘူးအဲ့ဒါတွေကိုလည်းကျွန်တော်တို့စောင့်ငိုင်းပြီးတော့ကြီးစုပြီးတော့ကျွန်တော်တို့လှုပ်ရှားနေရပါတယ်ဒီပုဂ္ဂလိကတက္ကသိုလ်ကြီးကျွန်တော်ထောင်ကျင်တဲ့ဟာကတော့ not for profit အကျိုးမြတ်မရှာတဲ့တက္ကသိုလ်ပေါ့နော်ဒီလိုမျိုးတက္ကသိုလ်မျိုးထောင်တာဒီမြန်မာနိုင်ငံမှာမရှိသေးပါဘူးမရှိသေးတဲ့အတွက်ကြောင့်မလို့ဒီတက္ကသိုလ်ကြီးဖြစ်ပေါ်လာဖို့အတွက်ထောက်ပံ့ပေးတဲ့လူတွေကိုလည်းကျွန်တော်လိုက်ရှာနေတုံးပါပဲအခက်ခဲတွေလည်းအများကြီးပဲရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီမြန်မာနိုင်ငံမှာတက္ကသိုလ်အဖြစ်เนาะတက္ကသိုလ်နဲ့ဒီ college တွေပေါ့နော်အားလုံးစုစုပေါင်းက150ကျော်ရှိပါတယ်အဲ့ဒီမှာမှကိုကျော်မိုးထွန်းတို့တည်ထောင်မဲ့ဒီတက္ကသိုလ်ပေါ့နော်ပါရမီတက္ကသိုလ်ကိုလူတွေစိတ်ဝင်စားလာမယ်လို့ဘယ်လိုလုပ်ညွှန်းနေထားပါလဲအဲ့ဒါလေးပြောပြပေးပါဟုတ်ကဲ့ခင်ဗျကျွန်တော်တို့မြန်မာနိုင်ငံမှာရှိနေတဲ့တက္ကသိုလ်အများစုတည်ဒီကျွန်တော်စေတန်းပြီးတာနဲ့ကျောင်းသားကျောင်းသူတွေတည်စေတန်းအမှတ်နဲ့မူတည်ပြီးတော့ကျောင်းထဲကိုဝင်ရပါတယ်တချို့လူတွေဆိုလဲစိတ်မဝင်စားဘဲနဲ့လေ့လာနေရတဲ့သူတွေအများကြီးပဲရှိပါတယ်ကျွန်တော်တို့ပါရမီတက္ကသိုလ်ရဲ့ထူးခြားချက်တစ်ခုတည်ပထမနှစ်နှစ်မှာကလေးဟိုကကျောင်းသားကျောင်းသူတွေကိုဘာသာရက်ဘောင်းစုံအများကြီးပဲရွေးချယ်ပိုင်ခွင့်ပေးထားပါတယ်အမှန်တကယ်ဆိုရင်လဲဘာသာရက်အများကြီးပဲကျောင်းသားတွေအကုန်လုံးလေးလာပြီးတော့မှပထမနှစ်နှစ်မှာဒီလိုမျိုးလေးလာပြီးတော့မှတတိယနှစ်နဲ့စတုတ္ထနှစ်မှာကိုမေဂျာကိုယူပြီးတော့မှဒီမေဂျာနဲ့ပတ်သက်တဲ့အတန်းတွေကိုယူရပါမယ်အဲ့တော့ဒီမြန်မာနိုင်ငံတက္ကသိုလ်တွေနဲ့တော့ပုံစံလေးကွဲနေပြီးတော့ထူးခြားခြားလေးရှိနေတာကိုတွေ့ရပါလိမ့်မယ်ဟုတ်တယ်အဲ့ဒါဒီတက္ကသိုလ်ထူထောင်မယ်ဆိုတော့နော်ဒီတက္ကသိုလ်တွေမှာရှိတဲ့ဂဝင်အင်္ဂါရက်တွေနဲ့ပြည့်စုံအောင်လို့လုပ်နိုင်မယ်လို့ထင်ပါလားဟုတ်ကဲ့အဲ့ဒါကိုလည်းကျွန်တော်စူးစမ်းနေပါတယ်လုပ်နိုင်အောင်လို့လည်းကျွန်တော်တို့ဒီကဒီ American ပြည်ထောင်စုက college တွေတက္ကသိုလ်တွေနဲ့လည်းကျွန်တော်တို့ချိတ်ဆက်ပြီးတော့လည်းလှုပ်ဆောင်နေပါတယ်ဆရာပထမဆုံးတက္ကသိုလ်အနေနဲ့ပဲပေါ့နော်ဒီမှာတက္ကသိုလ်တွေဆိုလို့ရှင်ဘာသာရပ်ဘောင်းစုံသင်ပြီးတော့မှဒီတက္ကသိုလ်လို့သူတို့ခေါ်ကြပါတယ်ဆရာကိုကျော်မိုးထွန်းတို့တက္ကသိုလ်ဆိုပထမဦးဆုံးပါရမီတက္ကသိုလ်အနေနဲ့သွားမှာလားဒါမှမဟုတ်လို့ရှင်ပေါ့နော်အခုလိုမျိုးစပြီးတော့အစပြိုးတဲ့အချိန်မှာဘယ်လိုပုံစံနဲ့သင်ဖို့လို့ရည်ရွယ်ထားပါလဲဟုတ်ကဲ့ခင်ဗျကျွန်တော်ပေးခြင်းတဲ့ပညာရေးမျိုးကတော့ liberal education ပေါ့နော်သုတဆုံးတဲ့အနုပိတ်စာသိပ္ပံပညာရေးလို့ကျွန်တော်သင့်လျော်အောင်ဘာသာပြန်ရပါတယ်ဒီပညာရေးမျိုးကကျွန်တော်မြန်မာနိုင်ငံမှာလူအများစုမသိပါဘူးမသိတဲ့အတွက်ကြောင့်မလို့ဒီပညာရေးမျိုးကိုလူအများစုသိလာအောင်လို့ကျွန်တော်ကပါရမီတက္ကသိုလ်ကြီးမစခင်ပါရမီ Institute ဆိုတဲ့ဟာလေးနဲ့ကျွန်တော်စပြီးတော့လုပ်ဖို့ရည်ရွယ်ထားပါတယ်ဒီပါရမီ Institute မှာမြန်မာနိုင်ငံကတက္ကသိုလ်ကနေပြီးတော့ဘွဲ့ရထားတဲ့ကျောင်းသားကျောင်းသူတွေကိုကျွန်တော်ဒီသုတဆုံးနဲ့အနုပိတ်စာသိပ္ပံပညာရေးကိုလေးလာတာပေးဖို့ကျွန်တော်တို့ရည်မှန်းထားပါတယ်ခင်ဗျဆရာဒီတက္ကသိုလ်မှာပေါ့နော်တက္ကသိုလ်မှာတက္ကသိုလ်တစ်ခုတည်ထောင်ဖို့ဆိုတာမလွယ်ပါဘူးတော့သူ့မှာတကယ်ကုန်ကျစရာအများကြီးရှိပါတယ်ဒီကျောင်းဆရာတွေကိုဒီဟိုကလာကပေးဖို့ကအဆပေါ့နော်ဒီနေမီဒီတက် building ကြီးအဆောက်အဦတည်ဆောက်ဖို့နောက်အများကြီးငွေကြေးအနောက်ကနေတော့လိုက်ရပါတယ်တက္ကသိုလ်တည်ထောင်ဖို့ဆိုတော့ဒီလိုငွေကြေးမျိုးပေါ့နော်
ဟိုလက်ထဲမှာရှိထားပြီလားလက်ထဲရှိတာကြောင့်ဒီတက္ကသိုလ်ထူထောင်မှုလုပ်တာလားအဲ့အနောက်ပိုင်းကငွေကြေးထောက်ပံ့မှုနဲ့ပတ်သက်ပြီးနည်းနည်းပြောပြပေးပါဟုတ်ကဲ့ခင်ဗျကျွန်တော်ငွေကြေးထောက်ပံ့မှုနဲ့ပြောရင်တော့ကျွန်တော်ကမြန်မာနိုင်ငံမှာအခုရှိနေတဲ့အောင်မြင်နေတဲ့စီးပွားရေးလုပ်ငန်းရှင်တွေကိုကျွန်တော်ကဒီလိုမျိုးတက္ကသိုလ်မျိုးဖြစ်လာဖို့ကျွန်တော်ကသူတို့အားသူငွေစိုက်ထောက်ပံ့စေလိုတယ်ဘာကြောင့်လဲဆိုတော့ဒီတက္ကသိုလ်ကနေပြီးတော့ပေါ်ပေါက်လာမယ်လူငယ်ကျောင်းသားကျောင်းသူအောင်မြင်တဲ့သူတွေဒီလေဒီစီးပွားရေးလုပ်ငန်းနေမှာပဲပြန်ပြီးတော့ဝင်ပြီးတော့လုပ်တဲ့သူတွေလည်းဖြစ်လာမယ်နိုင်ငံရဲ့တာဝန်ယူနဲ့ထမ်းဆောင်တဲ့သူတွေလည်းဖြစ်လာမယ် NGO အပိုင်းပဲဖြစ်ဖြစ်ပေါ့နော်အဲ့ဒီမှာဝင်ပြီးတော့လုပ်မဲ့သူတွေလည်းဖြစ်လာမယ်အဲ့တော့သူတို့တွေနဲ့လည်းပြန်ပြီးတော့ဒီအသိဉာဏ်ပညာရေးကိုထောက်ပံ့ပေးစေလို့ပေးစေချင်ပါတယ်မြန်မာနိုင်ငံအတွက်ကိုဒီဟိုကလှုပ်ရှားချမ်းမဲ့ပညာသင်ချမ်းမဲ့လူငယ်တွေအတွက်မြန်မာနိုင်ငံတည်းကလူတွေကပဲထောက်ပံ့ဖို့ပေါ့နော်အဲ့ဒါကိုပါကြတာပေါ့ဟုတ်ကဲ့ခင်ဗျအခုတကယ်တက္ကသိုလ်မှာဆိုလို့ရှင်တက္ကသိုလ်တစ်ခုမှာ तू ကဘွဲ့ဒီဂရီပေးတာအဓိကအရေးကြီးပါတယ်ဆိုတော့ဒီဘွဲ့ဒီဂရီကိုအတိအမှတ်ပြုတာနဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့ဒါလေးနည်းနည်းပြောပြပေးပါမြန်မာနိုင်ငံအစိုးရမှာအခုကဒီတက္ကသိုလ်တွေဟိုပုဂ္ဂလိကတက္ကသိုလ်တွေအတွက်ဘာမှဥပဒေပြဋ္ဌာန်းထားတာမျိုးတွေမရှိသေးပါဘူးဆိုတော့ဒါရင်းနဲ့ပတ်သက်ပြီးတော့ accreditation ပေါ့နော်တကယ်တမ်းဒီလူတိုင်းကဘွဲ့ degree ရအောင်ပေးနိုင်တယ်ဆိုတာမျိုးဖြစ်အောင်ဟိုဘယ်လိုမျိုးလုပ်ဖို့အစီအစဉ်ရှိပါလဲပြောပြပေးပါဟုတ်ကဲ့ခင်ဗျဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာဒီ accreditation နဲ့ပတ်သက်ပြီးတော့ပေါ့နော်အာဥပဒေတွေလည်းမရှိသေးပါဘူးအာပုဂ္ဂလိကတက္ကသိုလ်နဲ့ပတ်သက်ပြီးတော့ချမှတ်ထားတဲ့စီမင်းစည်းကမ်းတွေလည်းမရှိသေးပါဘူးအဲ့တော့ကျွန်တော်တို့အနေနဲ့ကတော့ဒီprivate education act ပေါ်မှာမူတည်ပြီးတော့လှုပ်ရှားရမှာညာရွေးရှိပါတယ်ဒါအဲ့မတိုင်ခင်မှာဒီမဲ့ကျွန်တော်တို့ကျွန်တော်ဘက်ကကျွန်တော်ဒီ American ပြည်ထောင်စုမှာလာပြီးတော့ကျွန်တော်ပညာသင်ခဲ့တာလဲကျွန်တော်9နှစ်သင်ကြားခဲ့ပါတယ်ပထမ4နှစ်မှာလဲ bachelor degree နဲ့နောက်ထပ်5နှစ်မှာလဲ PhD ပေါ့နော်အဲ့ဒီအကုန်လုံးမှာလဲကျွန်တော်ပညာသင်စုနဲ့ကျွန်တော်သင်ခဲ့ပါတယ်ဒီတိုင်းမဲ့ကျွန်တော်ညီငယ်ညီမငယ်တို့ကျွန်တော်ဒီလိုမျိုးတွေရစေချင်ပါတယ်ဒီလိုမျိုးဒီကျွန်တော်တက်ခဲ့တဲ့တက္ကသိုလ်မှာပေါ့เนาะဘက်ချလာဒီဂရီတက်ခဲ့တဲ့တက္ကသိုလ် Bard College at Simon's Rock လို့ခေါ်ပါတယ် Bard College ရဲ့အခွဲပါပဲအဲ့ဒီ college နေလဲကျွန်တော်မနေရပဲစကားပြောခဲ့ပါတယ်သူတို့တွေအနေနဲ့လဲကျွန်တော်လုပ်တဲ့ဟာတွေကိုအားပေးတဲ့အနေနဲ့ကျွန်တော်တို့ဒီ Parami တက္ကသိုလ်မှာ Now Bard ရဲ့ requirements တွေပေါ့เนาะကိုသာဖြည့်နိုင်နေဆိုရင်ဒီကျောင်းသားတွေဒီ Bachelor degree လဲဘတ်ကနေရတဲ့ bachelor ရရပါမယ်ကျွန်တော်တို့ပါရမီကနေပြီးတော့နောက်ဒီပညာရေးမူအရသတ်မှတ်ထားတဲ့ပုံစံနဲ့ဝင်တဲ့ပါရမီတက္ကသိုလ်ရဲ့ဘွဲ့ကိုလည်းသူတို့စုခုရရှိမှာဖြစ်ပါတယ်ဒီတက္ကသိုလ်ပါရမီတက္ကသိုလ်လို့ဘယ်နေရာမှာဖွင့်မယ်လို့ရည်ရွယ်ထားပါလဲဟုတ်ကဲ့ခင်ဗျကျွန်တော်တို့အနေနဲ့အခုရည်ရွယ်ထားတာကတော့ဒီပါရမီတက္ကသိုလ်ဒီအလှရှင်တွေကနေပေါ့အများကြီးစီကနေကျွန်တော်တို့ကလည်းအလှခံကောက်ပြီးတော့လေလုံအောင်ပါရှိသလိုနိုင်ငံတော်အစိုးရဘက်ကလည်းတက်နိုင်သလောက်ကျွန်တော်တို့လိုမျိုးအကျိုးမြတ်မရှာတဲ့တက္ကသိုလ်မျိုးလှုပ်ချင်တဲ့လူတွေကိုလည်းကူညီထောက်ပံ့ပေးပါလို့ကျွန်တော်ကတောင်းဆိုလိုပါတယ်။အဲ့တော့အဓိကအနေနဲ့ကတော့မြေပေါ့နော်။မြေက A က50 100လောက်လိုတဲ့မြေကိုကျွန်တော်တို့လိုမျိုးအကျိုးမြတ်မရှာတဲ့အကြောင်းတွေတက္ကသိုလ်တွေကိုချပေးဖို့ကျွန်တော်တောင်းဆိုလိုပါတယ်ခင်ဗျ။အခုလောလောဆယ်ကတက္ကသိုလ်မဖွင့်ခင်ပေါ့နော် institution အနေနဲ့သွားမယ်လို့စောစောကိုကျော်မွန်ထွန်းပြောပါတယ်အဲ့တော့ဘယ်နေရာမှာသင်မလဲလူတွေသိအောင်ပေါ့နော်ဒီမြန်မာနိုင်ငံသားတွေသိအောင်ဘယ်နေရာမှာများဒီတက္ကသိုလ်ဟိုတက္ကသိုလ်မတိုင်ခင်ဖွင့်ထားတဲ့ institute လေးဖွင့်မယ်အဲ့ဒါလေးပြောပြပေးပါဒီ institute ကတော့ကျွန်တော်ဒီ January 2019မှာစပါတော့မယ်နေရာကတော့ကျွန်တော်ဒီရွှေကုန်းပလာဇာရွှေကုန်းနိုင်တဲ့ကဘာရေးဖျားလမ်းဇုံတောင်းပေါ့နော်ရွှေကုန်းပလာဇာသုံးလွာမှာဖွင့်ဖို့ကျွန်တော်တို့ရည်ရွယ်ထားပါတယ်။ဟုတ်ကဲ့။ចောင်းသားတွေကတော့မြန်မာတက္ကသိုလ်ကနေပြီးတော့ဘွဲရထားတဲ့ចောင်းသားတွေចောင်းသူတွေကိုအဓိကဦးစားပေးပြီးတော့ကျွန်တော်တင် जा ပေးသွားမှာဖြစ်ပါတယ်။ဟုတ်ဆရာဘွဲရပြီးသားចောင်းသားကိုတခါ institute မှာသင်ပေးပြီးတော့မှတခြားနိုင်ငံရဲ့ခြားမှာပညာသင်ဆက်ပြီးတော့လှမ်းရမယ်သဘောပေါ့နော်။ဒီចောင်းသားတွေကျွန်တော်တို့ institute မှာတက်တဲ့ចောင်းသားចောင်းသူတွေကိုလည်းကျွန်တော် certificate ပေးပါမယ်။ဒီ certificate ကလည်းBard College နဲ့ Parami Institute နဲ့ပေါင်းပြီးတော့ပေးမယ် certificate ဖြစ်ပါတယ်ဒီကျွန်တော်တို့ institute မှာဘွဲ့ရတဲ့ကျောင်းသားကျောင်းသူတွေကိုကျွန်တော်တို့အနေနဲ့ဒီရန်ကုန်ပဲဖြစ်ဖြစ်ပေါ့နော်မြန်မာနိုင်ငံမှာရှိတဲ့ကုမ္ပဏီတွေ NGO တွေမှာကျွန်တော်တို့က job နေအနေနဲ့ပေါ့နော်အလုပ်ခွင့်အနေနဲ့လည်းပြန်ပြီးတော့ကူညီပြီးတော့placement တွေလုပ်ပေးသွားပါမယ်
တချို့ bachelor ရတာပြီးတဲ့ចောင်းသားတွေဆိုတော့ဒီဟို US တို့ UK တို့ Australia တို့မှာလည်း master degree တက်ချင်တဲ့ចောင်းသားចောင်းသူတွေလည်းရှိပါတယ်အဲ့တော့သူတို့တွေကိုလည်းကျွန်တော်တို့ဒီ Power Me Institute ကနေပြီးတော့ဒီလျှောက်တဲ့အခါမှာအကုန်လုံးကူညီပေးသွားဖို့ရည်ရွယ်ထားပါတယ်ဟုတ်ဒါဆိုလို့ရှင် Power Me Institute ကနော်ရထူကြချက်ကဆိုလို့ရှင်အခုလက်ရှိဖွင့်ထားတဲ့မြန်မာနိုင်ငံတက္ကသိုလ်နေနဲ့ရှင်လိုက်လို့ရှင်သူကလည်းတက္ကသိုလ်တစ်ခုနေနဲ့ဖွင့်မယ်အခုတော့မဖွင့်သေးဘူးပေါ့နော်ဒီမဖွင့်ခင်မှာတက်မဲ့သူတွေကဆိုလို့ရှင်နိုင်ငံရချားကပညာရေးကိုမီးစမ်းကြည့်နိုင်မဲ့သဘောပေါ့နော်ဟုတ်ပါတယ်ခင်ဗျဆိုတော့အဲ့လိုမျိုးသဘောဆိုလို့ရှင်ဟိုသင်ကြားမဲ့ဘာသာရပ်ပေါ့နော်ဘယ်ဘာသာရပ်တွေသင်ကြားမလဲပြောပြပေးပါဟုတ်ကဲ့ခင်ဗျကျွန်တော်ကတော့ဓာတုဗေဒနဲ့ကျွန်တော် PhD ယူခဲ့တဲ့အတိုင်းကျွန်တော်ကတော့ဒီInstitute မှာသင်မဲ့တယ်မှာတော့ကျွန်တော်အနေနဲ့ science ကိုကျွန်တော်သင်ပေးသွားပါမယ်။နောက်တဲ့ဘာသာရဲ့သုံးခုရှိပါသေးတယ်။တစ်ခုကတော့ global economics ပေါ့နော်။ဘောဂဗေဒနဲ့ပတ်သက်ပြီးတော့ဘာသာရဲ့တစ်ခုသင်ကြားပေးသွားပါမယ်။ဒုတိယတစ်ခုကတော့political science နဲ့နိုင်ငံရေးသိပ္ပံနဲ့ဟုတ်ကဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဘာသာတစ်ခုသင်ကြားပေးသွားပါမယ်။နောက်တတိယတစ်ခုကတော့humanities ပေါ့နော် ways up မှာဘွေးစားဘာသာရဲ့ဒီတွေကလည်းတခုကိုသင်ကြားပေးသွားမှာကျွန်တော်နဲ့ဆိုတော့အလုံး၄ဘာသာပေါ့၄ဘာသာဟုတ်ကဲ့ဆရာဒီတက္ကသိုလ်တခုမှာ तू ကတကယ်တမ်းသူ့ကိုယုံကြည်တဲ့ board of trustee ဆိုတာရှိပါတယ်ဆရာဒီ trustee တွေထဲမှာပေါ့နော်အခုလူတွေများစိတ်ဝင်စားမဲ့လူပေါ့နော်ဘယ်သူတွေများရထားပါပြီလဲဘယ်သူကများတာဝန်ခံဖို့ရှိပါလဲဟုတ်ကဲ့ခင်ဗျ board of trustees ကကျွန်တော်တို့တက္ကသိုလ်တခုမှာဆိုအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာboard တည်တည်ကောင်းကောင်းရက်တည်နိုင်တဲ့ board တွေမရှိသေးပါဘူး company တွေမှာတော့ board of directors တည်ရတော့ရှိပါတယ်ဒါပေမဲ့ NGO နဲ့ပတ်သက်ပြီးတော့ not for profit နဲ့ပတ်သက်ပြီးတော့ board ထောင်ပြီးပြီဆိုအဲ့ board အများဆုံးကတည် non functional အလုံးမလုပ်တဲ့ board တွေဖြစ်ပါတယ်အဲ့တော့ army track ကဘယ်လိုမျိုးလူတွေများရွေးထားပါလဲဟုတ်ကဲ့ခင်ဗျအဲ့တော့ကျွန်တော်က board ကိုမရွေးသေးပါဘူးဘာကြောင့်လဲဆိုရွေးရင် NA များလို့ပါ board ရွေးပြီးပြီဆိုရင်သူတို့ဒီ authority အပြည့်ရှိပါတယ်အဲ့တော့သူတို့ဒါတင်ကျွန်တော်တို့ရဲ့ဒီ liberal education ကိုဘာလို့တဲမှာယုံကြည်မှုမရှိဘူးဆိုရင်နောက်ပိုင်းမှာတက္ကသိုလ်ကြီးကရင်းရိုင်နိုင်သွားပါဖြစ်ရင်းရိုင်နိုင်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ဒီ institute နဲ့စရပြီးတော့ institute တဲမှာဘသူတွေဒီကျွန်တော်တို့ရဲ့ mission နဲ့ vision တွေတဲမှာကိုက်ညီတယ်လဲဆိုတော့ကျွန်တော်ရင်းဆုံးစီစစ်ပြီးတော့ရွေးချယ်သွားဖို့ရွေးထားပါတယ်ဆိုတော့ဒီတက္ကသိုလ်ကြီး parami တက္ကသိုလ်ဖွင့်ဖို့အတွက်ကအားလုံးကအခုမှခဏဦးအစာပြိုးတဲ့အဆင့်ပေါ့နော်ဟုတ်ပါတယ်ဒီလိုအစာပြိုးတဲ့အဆင့်ဆိုတာတကယ်တမ်းတော့တာဝန်ကမသေးလှပါဘူးလူကတည်းကချိန်မတဲ့တာဝန်ကြီးကိုထမ်းပြီးတော့ပေါ့နော်မြန်မာနိုင်ငံကပညာရေးတိုးတက်အောင်လို့ရည်ရွယ်ချက်နဲ့လုပ်နေတဲ့ကိုကျော်မိုးထွန်းအခုလိုမျိုး VOE မှာလာရောက်ပြီးတော့ဖြည့်ဆို့ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ကျွန်တော်လည်းအများကြီးပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့